အဲ့တော့ have အကြောင်းလေးစားတော့အကြောင်းပြောပြီးတော့မှကျွန်မဒီ have အကြောင်းလေးထပ်ပြောရင်ပို့ပြီးတော့ပြည့်စုံသွားအောင်ပြောမယ်ဆိုရင်တော့အများကြီးပြောရမှာပေါ့လေဒါပေမဲ့ကျွန်မလူသုံးများတာလောက်ပဲပြောပါမယ်ရှင်အသုံးများလောက်ပြောမယ်ဆိုတော့ကျွန်မအခုပထမဦးဆုံးအနေနဲ့ခုထမင်းစားရတဲ့ပတ်သက်တဲ့ဟိုတနေ့ကအဆက်လေးဖြစ်တဲ့အတွက်ကြောင့်အစာလေးနည်းနည်းတော့ထည့်ပြောလိမ့်မယ်ရှင်အစားတော့ကြောင့်ဟိုတနေ့ကဗီဒီယိုဖိုင်မှာတမိသားပါအဲ့ဆိုရင်တော့မင်းတနေ့ထမင်းဘယ်နဲ့စားလဲလို့မိခွင့်မျိုးမေးမယ်ဆိုလို့ရှင်အဲ့တော့စားရတဲ့ပတ်သက်တာဖြစ်တဲ့အတွက်ကြောင့်ခုလောလောဆယ် have ကိုပဲဆက်ပြောလိမ့်မယ်နော်အတွင်းအကြောင်းအရာပြောပြီးသားဖြစ်တယ်အဲ့တော့ထမင်းဘယ်နဲ့ဆိုလို့ရှိလို့ရှင်နော် how many meals ဒါကတော့ meals ကတော့တာမန်ထမင်းကိုပဲ general ပြောတာဖြစ်တယ် how many meals do you ဒါဆိုလို့ရှိရင် do you အဲ့တော့ do you have a day တနေ့ထမင်းဘယ်နဲ့စားလဲလို့မိခွင့်မျိုးမေးတာဖြစ်တယ်အဲ့တော့ထမင်းခုမှထမင်းကိုပြောရင်မှတ်တာထမင်းနဲ့ပေါ့နော်ဒါ general ပြောတာ meal ကအဲ့ထမင်းကိုပြောရင်မှတ်တာကျွန်မနည်းနည်းလေးဆက်ပြောချင်တယ်ပြောချင်တာကထမင်းလို့ပြောတဲ့တပြိုင်နဲ့ရေဘူးရပြောတဲ့တပြိုင်နဲ့ထမင်းကိုအမေတွေထက်ခွဲပြောမယ်ဆိုလို့ရှိရင်မနက်စာနေ့ကင်းစာညစာဆိုပြီးတော့ general သုံးကြတယ်သုံးကြတဲ့အချိန်မှာကျွန်မမနက်ခင်းစာဆိုတော့ breakfast ဒါဆိုလို့ရှိရင်တော့ဒါအလုံးသိပြီးသားဖြစ်တယ် BREK เนาะဒါလေးတစ်ချက် breakfast ဒါဆိုလို့ရှိရင်နေ့ကင်းစာတော့သိပြီးသားဖြစ်တယ် lunch အဲ့တော့မနက်ခင်းစာလည်းမကြဘူးနေ့ခင်းစာလည်းမကြဘူးမနက်ခင်းကြတော့လည်းစောလုံးနဲ့ဟာမဟုတ်ပဲနဲ့9နာရီ10နာရီလောက်ပေါ့မနက်စာနဲ့နေ့ခင်းစာနဲ့ပေါင်းစားတဲ့အစားအစာမျိုးကြတော့ brunch ဒါဆိုလို့ရှိရင်အဲ့တော့ breakfast ကနေပြီးတော့ရှေ့က BR လေးယူပြီးတော့ lunch ကနောက်က UNCH ကိုယူတယ် brunch မနက်စာလည်းမဟုတ်ဘူးနေ့ခင်းစာလည်းမဟုတ်ဘူးကြားစာလို့ခေါ်တာပေါ့လေနောက်တစ်ခါ dinner ဒါကတော့အလုံးသိပြီးသားပါ dinner နောက်တစ်နက်ကအဲ့တော့ supper ဆိုတဲ့သဘောကကျတော့ဒီညနေမှအစာပြေနေနဲ့စားတဲ့အစာအသောက်ကိုsupper လို့ပြောတာဖြစ်တယ်ဒါဆိုလို့ရှိရင်ပြောချင်တဲ့သဘောဒီ meal ကတော့ meal မှာဆိုရင်တော့ဒါ e ထဲမထည့်ရင် s ထည့်ပေးရတယ်မနက်စာနေ့စာဒီလိုမျိုးညစာလိုမျိုးဟာတွေမှာဆိုရင်တော့ e ဒီပါထည့်လို့တော့မရဘူးဒါgeneral သိရမှာပေါ့လေအသေးစိတ်ကတော့ဒီထဲမှာပြောတော့ဒီလောက်လေးပဲထားပြီးတော့ဆက်ပြောပါမယ်နော်ဒါဆိုလို့ရှိရင်ဒါမနက်စာနေ့စာကြားစာပေါ့နော်ညနေစာညစာပေါ့လေအဲ့လိုဟာလေးတွေဖြည့်ပြောလိုက်တာပါနော်ဒါကတော့ထမင်းစားတာနဲ့ပတ်သက်ပြီးတော့ထမင်းစားတော့နဲ့ပတ်သက်လို့ဆက်ပြောတဲ့စကားလုံးလေးဖြစ်တယ်ထမင်းခုနစားပြီးမစားသေးဘူးနဲ့ပတ်သက်လို့ကတော့နောက်ထပ်ဒီ auxiliary နဲ့ပြန်ရှင်းတဲ့ပုံစံမှထပ်ပြောပါမယ်ကို main verb နဲ့ပြောတာဖြစ်ပါတယ်နော်မင်းဒီအခုမုံလေးကကိုကမုံစားနေတယ်မင်းမုံလေးစားပါအောင်ဆိုလို့ရှိရင်တော့ဒီလိုမျိုး have ကိုပဲဆက်သုံးတယ် have my snacks ဒါဆိုလို့ရှိရင်ငါမုံလေးစားပါအောင်ကိုစားနေတယ်ပေါ့ထားပါတော့ချိုးချင်းတကြားလုံးပေါ့တခုကိုစားနေတဲ့မုံလေးကိုစားပါလို့ပြောမယ်ဆိုလို့ရှိရင် have my snacks ဒီမှာ snacks နေရာမှာဟင်းညိုလေးတောက်ပါအောင်ဆိုရင်တော့ဟင်းညိုပေါ့နောက်ကကိတ်မုံလေးစားပါအောင်ဆိုတော့ cake ဒါဆိုလို့ရှိရင်ကိုကြိုက်တဲ့အရာတစ်ခုခုကိုထည့်လိုက်ပါနော်ဒါဆိုလို့ရှိရင်စားပါအောင်လို့သုံးတဲ့နေရာမှာလဲ have ကိုသုံးတယ်အဲ့ဒါဒီစီချင်တာဖြစ်တယ်ခုနကတော့ဒါခုသုံးတဲ့ဟာတွေကတော့ main verb ပုံစံသုံးတာဖြစ်တယ်ဒါငါမုံလေးစားပါအောင်ဒီပုံစံကိုသုံးပြတာဖြစ်တယ်နောက်တစ်ခုနည်းနည်းလေးပြောချင်တာကြတော့နောက်ထပ်ထပ်ပြောချင်တာကြတော့ဘာပြောချင်တာလဲဆိုလို့ရှိရင်ဒီစားပြီးပြီလားမပြောခင်မှာပိုင်ဆိုင်မှုပြတဲ့ဟာတွေပိုင်ဆိုင်မှုပြတဲ့နေရာတွေမှာလည်းပဲ have ကိုသုံးတယ်ပိုင်ဆိုင်မှုပြတဲ့နေရာမှာ have ကိုသုံးတယ်ဆိုတော့ဆိုကြစို့ထားပါတော့မိသားစုဝင်တွေမှာတယောက်နဲ့တယောက်တငယ်ချင်းတွေတယောက်နဲ့တယောက်တွေ့တဲ့အချိန်မှာမေးကြတဲ့အချိန်မှာမင်းမောင်နှမဘယ်နှယောက်ရှိလဲရှိเจ้าနေပြောတာပေါ့လေနောက်မောင်နှမဘယ်နှယောက်ရှိပါတယ်တာမန်မေးခွန်းမေးမယ်ပေါ့တာမန်မေးခွန်းမေးမှာဖြစ်တဲ့အတွက်ကြောင့် how many အဲ့တော့ဒီမှာကျတော့မောင်နှမအရင်ချာကို siblings လို့ပြောတယ်အဲ့တော့ဒါကတော့ဒီ brother sister ကလည်းပဲမောင်နှမအရင်6သုံးတာဖြစ်တယ်မောင်နှမဝန်းကွဲအမျိုးတော်ဆက်သားဘလို့တော်ဆက်သားဒီပုံစံတွေကလည်းပဲပြောတော့ဆက်ပြောသွားခြင်းနဲ့ပေါ့နော်ဗီဒီယိုဖိုင်ရန်ရှိမှာဆိုလို့ how many siblings do you have ဒါဆိုလို့ရှိရင်မောင်နှမဘယ်နှယောက်နော်မောင်နှမဘယ်နှယောက်ရှိလဲလို့မေးခွန်းမေးတာဖြစ်တယ် how many siblings do you have သို့မဟုတ် how many brothers and sisters do you have ဒါလည်းရှိတယ်ဆိုတာနဲ့ပြောတာဖြစ်တယ်ဒါဆိုလို့ရှိရင်တော့ကျွန်တော်မောင်နှမဘယ်နှယောက်ရှိပါလဲထားပါတော့ငါမောင်နှမဟာလားညီကမောင်နှမရေးချ2ယောက်ရှိပါတယ် I have ထားပါတော့2ယောက်ဆိုလို့ရှိရင်တော့2 siblings
ဒါဆိုလို့ရှိရင်မောင်နှမရင်းချာ2ယောက်ရှိတယ်လို့ပြောတာဖြစ်တယ်ဒါကြောင့်မလို့ဒါနဲ့ဆက်ပြောမယ်ဆိုရင်ထားပါတော့ငါမှာကားဘယ်နှစီးရှိတယ်ထားပါတော့ I ထားပါတော့2စီးအရေးတွက်နဲ့ပြောမယ်ဆိုတစ်မျိုးပြောမယ် I have အများကြီးရှိတယ်ဆိုရင်တော့ many cars ဒါဆိုရင်ကားတွေအများကြီးကမှရှိတယ်ပိုင်ဆိုင်မှုပြတာတခုထပ်သေးစေချင်တာပိုင်ဆိုင်မှုပြတဲ့အနေနဲ့ပြောတဲ့အချိန်မှာဆိုလို့ရှိရင်တော့ဒီ have ကို ing ပုံစံသုံးလို့မရပါဘူးဒါလေးတစ်ချက်တော့မှတ်ရမှာဖြစ်တယ်ငါမှ I am happy many cars ဒီပုံစံတော့မရပါဘူးနော်အဲ့တော့ပြောချင်တဲ့သဘောတည်းပိုင်ဆိုင်မှုအနေနဲ့သုံးတဲ့အခါမျိုးမှာဆိုရင်တော့ have ကို ing ပုံစံနဲ့သုံးလို့မရပါဘူးဒါလေးတစ်ချက်တော့မှတ်ရမှာဖြစ်တယ်အခြားပုံစံတွေသုံးတာတော့ရှိတယ်ဒါပေမဲ့အခုကဒါပိုင်ဆိုင်မှုအနေနဲ့သုံးမယ်ထားပါတော့ဘာရှိတယ်ကွန်ပျူတာရှိတယ်ထားပါတော့ဖုန်းတွေဘယ်နှလုံးရှိတယ်အိမ်ဘယ်နှလုံးရှိတယ်တိုက်ဘယ်နှလုံးရှိတယ်ဆိုကြစို့ပေါ့လေဒီပုံစံတွေနဲ့နေနဲ့လည်းသုံးလို့ရပါတယ်ဒါဆိုရင်ခုနကပြောတဲ့အစားတောက်နဲ့ပတ်သက်လို့ပြောပြီးသွားပြီဒုတိယတစ်ချက်အနေနဲ့ကတော့စားပါအောင်တောက်ပါအောင်အနေနဲ့လည်းသုံးတာရှိတယ်နောက်တစ်ခုကထားပါတော့ဆူတောင်းပေးတဲ့နေရာမှာလည်းသုံးတယ်ဆူတောင်းပေးတဲ့နေရာမှာထားပါတော့ဆူတောင်းပေးတဲ့နေရာပုံစံသုံးတဲ့ဟာတွေအများကြီးရှိရယ်ဒါပေမဲ့အခုပြောချင်တာကတော့ထားပါတော့ haveပေါ့နော်အည်တန်လေးအနေနဲ့ have a safe ဒါတော့ have a safe trip ဆိုရင်ဒါထားပါတော့ဆိုကြဆိုနမူနာပြောတာနော်အဲ့တော့အနေရကင်းတဲ့ခီးလန်းလေးဖြစ်ပါစေဒီပုံစံအဲ့တော့ထားပါတော့ have a nice day ဒါဆိုရင်ကောင်းတဲ့နေ့မြက်မြက်လေးဖြစ်ပါစေ nice day ဒါဆိုလို့ရှိရင်ဒီပုံစံလေးတွေမှာသုံးတယ်ရှေ့မှာထည့်ချင်တယ်ဆိုတော့ may you ဆိုတာထည့်လို့ရတယ် may you have a safe trip may you have a nice day ဒီပုံစံလေးတွေသုံးတာရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့နည်းနည်းလေးဆူတောင်းပေးတဲ့ပုံစံကိုမှ wish လေးနဲ့တစ်ချက်သုံးပြမယ် wish ကတော့ wish အကြောင်းပြောမယ်ဆိုလည်းအများကြီးပြောမှာဖြစ်တယ်ထားပါတော့ငါမင်းကိုကံကောင်းပါစေလို့ဆူတောင်းပေးတယ်ဆိုရင် I wish you good luck ဒါဆိုလို့ရှိရင် good luck ဒါဆိုရင်အဲ့တော့မင်းကံကောင်းပါစေမင်းကောင်မလေးချောချောရပါစေဆိုရင်တော့ I wish you ဒါဆိုလို့ရှိရင် a beautiful girl ဒါဆိုရင်ဒါလေးကတော့အဲ့တော့ကောင်မလေးချောချောရပါစေဒီမဲ့ပုံစံတွေအများကြီးရှိပါတယ်ဒါကနမူနာလေးပုံစံပြောတာ I wish you a good luck ဒါဆိုလို့ရှိရင် good luck ဆိုရင်ကံကောင်းပါစေ I wish you a good jobဒါဆိုလို့ရှိရင်အလုပ်ကောင်းရပါစေ I wish you a beautiful girl beautiful မှာခဏလေးပါကြံနေခဲ့လေဒါလေးကြံနေခဲ့တယ်အဲ့တော့ကောင်မလေးချောချောရပါစေဒီပုံစံလေးဆူတောင်းတဲ့နေရာမှာလည်းသုံးပါတယ်ဒါကတော့နမူနာပထမသုံးတဲ့အပိုင်းလေးပြောပြတာနောက်ထပ်ဆက်ပြီးတော့ပြောပါအောင်မယ်ရှင်